နိုင်ငံခြားသားတွေကတရားမဝင်စေကူတာနေရဲဆိုတဲ့ဒေါ်ဝုံမြို့နယ်မှာရှိတဲ့ပုဂ္ဂလိကဆေးခန်းတစ်ခုကိုပိတ်သိမ်းလိုက်ပြီးဆေးခန်းပိုင်ရှင်ကိုလည်းတရားစွဲဆိုသွားမယ်လို့ရန်ကုန်တိုင်းဒေသကြီးကျန်းမာရေးဦးစီးဌာနမှဒေါက်တာထွန်းမြင့်ကဒီကနေ့မှပြောကြားလိုက်ပါတယ်။ဒီကနေ့ဇူလိုင်လ26ရက်ကရန်ကုန်တိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနမှပြုလုပ်တဲ့တရားမဝင်စေကူကိဟာနဲ့ပတ်သက်တဲ့ရှင်းလင်းပွဲမှာအခုလိုပြောကြားခဲ့တာပါ။ရန်ကုန်တိုင်းဒေသကြီးပုဂ္ဂလိကကျန်းမာရေးလုပ်ငန်းဆိုင်ရာကြီးကြပ်မှုကော်မတီအနေနဲ့ဇူလိုင်လ25ရက်ကအဲ့ဒီဆေးခန်းကိုရှောက်တခဲဝင်ရောက်စစ်ဆေးရမှာတရားမဝင်ခွဲစိတ်ခံသောပစ္စည်းတွေတရားမဝင်တရုတ်စေဝါတွေကိုတွေ့ရှိရတဲ့အပြင်တရားမဝင်စေကူတာနေတဲ့နိုင်ငံခြားသားတရုတ်လူမျိုးတွေရဲ့အထောက်အထားတွေကိုပါတွေ့ရှိခဲ့တယ်လို့သိရပါတယ်။အဲဒီလိုတွေ့ရှိခဲ့တာကြောင့်ဆေးကမ်းပိုင်ရှင်ကိုအမျိုးသားစေဝါဥပဒေနဲ့ပုဂ္ဂလိကကျန်းမာရေးလုပ်ငန်းဆိုင်ရာဥပဒေတွေနဲ့တရားစွဲဆိုအရေးယူသွားမှာလို့ဆိုပါတယ်။ဆေးစေးတဲ့အခါမှာလည်းအစ်စ်တဲ့ကဘယ်လိုဆေးရမှာလဲ။ဒါကလည်းတိုင်းရင်းဒီလိုပါပဲ။အစ်စ်ရတယ်။ပုဂ္ဂလိကဆေးကမ်းတူတဲ့မလီယံမီယာတွေလည်းဥပဒေမှာပုံစံဒီကဘာလဲ။ဘာလို့ကတော့ဒီလိုဘူးဘူးမမိလိုက်တော့ဘူးလို့ပြောတာ။ငမနာသာဖြစ်ပြီးရဲ့လက်မှာငမနာသာနေတိုင်းလက်မှာဒီလိုတူနေဖြစ်နေတာ။ဒါလည်းဒီလိုလေဒီလိုကဆက်လက်ပေါင်းနေတယ်။လက်ကလုံးကတော့ကျွန်တော်တို့ဘူးသာဖြစ်သွားဖြစ်ဒီမှာကျွန်တော်တို့ကသူ့ရရတာတော့ဆန်းစစ်စစ်ကဘက်ဒီလိုပြေးပြေးချင်းဘူးသာလည်းဒီလိုကဖြစ်ရတယ်ဒါရီရလည်းပဲကျွန်တော်တို့ယူနာစီဝါဥပဒေနဲ့ဒီရှားဆိုတဲ့နောက်ပြီးတော့ကျွန်တော်တို့ကပုဂ္ဂလိကကျောင်းဝင်ရေးနဲ့ဆိုင်ရာဥပဒေနဲ့ဆေးကန်းကိုရှောက်တခင်စစ်ဆေးရမှာတရားမဝင်စေကူတာတဲ့နိုင်ငံခြားသားတရုတ်လူမျိုးတွေကိုမတွေ့ရှိတာကြောင့်သူတို့ကိုမြန်မာနိုင်ငံဆေးကောင်စီဥပဒေအရအရေးယူဖို့လူမှုဝန်ထမ်းဦးစီးဌာနမြန်မာနိုင်ငံရဲတပ်ဖွဲ့နဲ့ပူးပေါင်းရှာဖွေသွားမှာဖြစ်ပြီးတင်မော်စိလေးစိအထွက်လမ်းတွေကိုပိတ်ဆို့ရှာဖွေဖို့သက်ဆိုင်ရာဌာနတွေကိုအကြောင်းကြားထားတယ်လို့သိရပါတယ်။ကျောင်းဝင်ဦးစီးဦးရောအနေနဲ့မှာကျွန်တော်ဒီအင်ဇာပြီးပြီးတော့ဘုဖနာရှိပါတယ်။ပထမတူဘောကတော့ကျွန်တော်တို့ဒီတော့ဒီမှာ yes ဘာ3.8% process new drastic work ဒီဘုမဆက်ရှိနေမှာ။ဒီလိုမျိုးကတော့ကျွန်တော်တို့ဒီဘာ3.8% public ကျမ်းမာရေးဆရာဦးဒီဘုမ30%ကျန်တဲ့ကျွန်တော်တို့ဘုဖနာရှိပါတယ်။ဆက်ရဆိုတာလည်းဒီပဲကျန်တဲ့ကတော့ကျွန်တော်တို့ဆုံးနိုင်တယ်အော်မနီယာကျွန်တော်တို့ပူပေါင်းဖက်ကနေပြီးတော့ဝေဆေးလေးတို့ကတိရောက်ပဲစီတော့လည်းမရှိဘူး။ကောင်းကောင်းနဲ့အဲ့ကဆေးကားဆက်ကြံဒီနောက်ပြီးတော့လုတ်သားအောင်ဆေးကားလုတ်သားပြောင်းတော့ပဲတွေ့ကြတာဖြစ်နေတယ်။ process ကလည်းဒီလိုကနေတော့စီးပေါ်တို့ပြရဘူးရေးတယ်။အဲ့ဒီဆေးကားဟာပုဂ္ဂလိကအထွေထွေယောဂကုဆေးကားဖြစ်2018ခုနှစ်ကတရားဝင် license ရှောက်ပြီးဖွင့်လှစ်ခဲ့တာဖြစ်ပါတယ်။2018-2019ခုနှစ်အတွက်လိုင်စင်သက်တမ်းတို့ကိုစစ်စစ်ဆဲကာလမှာအခုလိုဖြစ်ရတွေထွက်ပေါ်လာခဲ့တာဖြစ်တယ်လို့သိရပါတယ်။ရန်ကုန်တိုင်းဒေသကြီးပုဂ္ဂလိကကျန်းမာရေးလုပ်ငန်းဆိုင်ရာကြီးကြပ်မှုကော်မတီအနေနဲ့ပြီးခဲ့တဲ့မတ်လနဲ့ဧပြီလတွေမှာပုဂ္ဂလိကဆေးကန်း6ခုကိုရှောက်တခင်စစ်ဆေးမှုတွေလုပ်ဆောင်ခဲ့တယ်လို့သိရပါတယ်။အဲဒီလိုစစ်ဆေးတဲ့အခါဆေးကန်းတစ်ခုမှာတရားမဝင်ဆေးဝါးတွေနဲ့တရားမဝင်ဆေးကုသနေတဲ့နိုင်ငံခြားသားကိုတွေ့ရှိတာကြောင့်ဆေးကန်းပိတ်သိမ်းပြီးတရားစွဲဆိုအရေးယူထားတယ်လို့ဒေါက်တာထွန်းမြင့်ကပြောပါတယ်။ရန်ကုန်တိုင်းမှာတရားဝင်မှတ်ပုံတင်ထားတဲ့အထူးကုဆေးရုံ73ရုံ၊အထွေထွေယောဂါကုဆေးရုံ41ရုံ၊အထူးကုဆေးကန်230နဲ့အထွေထွေယောဂါကုဆေးကန်2600ကျော်ရှိတယ်လို့သိရပါတယ်။